ဆက်ခင်ကိုအလုံးမဲ့မင်္ဂလာပါခင်ဗျာအခုတင်ဆက်ပေးနေတာကတော့ကျွန်တော်တို့ရဲ့မြန်မာချန်နယ်ကနေတင်ဆက်ပေးနေတာပဲဖြစ်ပါတယ်ဒီချမိတ်ဆွေတွေရဲ့အလုံးကံကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်တနည်းကလေးသာဒီချမိတ်ဆွေများအလုံးနဲ့ပတ်သက်ပြီးတော့ဟိုဟာလို့ဟာကောင်းလို့လို့ဒီဟာလို့ဟာကောင်းလို့လို့နေဆုံးဖြတ်ချက်ချခဲ့တဲ့ တပတ်တော်လို့တွေ့ရပါတယ်။ဒါကြောင့်မလို့မိမိအနေနဲ့အလုပ်လုပ်တော်မယ်ဆိုရင်တေးချလီလာအာယုံစိုက်ပြီးတော့မှအလုပ်တစ်ခုလုပ်ပါအမှားယွင်းတွေပေါ်တတ်ပါတယ်။တန်မိုးကြီးသောပစ္စည်းများဝင်လာပါလိမ့်မယ်။မိမိမှန်းထားတဲ့အတိုင်းမျှော်လင့်ထားတဲ့အတိုင်းတန်မိုးကြီးတဲ့ပစ္စည်းတွေဥစ္စာတွေဝင်လာဖို့ရှိပါတယ်။ မိတ်ဆွေကရန်ကောင်းပါလေမိတ်ဆွေဒီဆရာသမားတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရောက်ဝယ်ရှိပါတယ်တနင်္ဂနွေသားသမီးချမိတ်ဆွေတွေကိုတနင်္လာသားသမီးတွေကအကူအညီထောက်ပံ့ကောင်းပေးလာပါလိမ့်မယ်အိတ်ကိစ္စတွေအစဉ်ပြေပါလိမ့်မယ်အိမ်တွင်းရေးမှာအိမ်ဘူးအိမ်စုဖြစ်နေတဲ့အရာမှန်သမျှအိမ်ဒီအေးချမ်းပြီးတော့မှမိမိလုံဆောင်သမျှအရာအားလုံးသည်ထိရောက်စွာအဆင်ပြေစွာအောင်မြင်စွာကိုလုပ်ဝတ်မ
ဖို့ရှိပါတယ်ရန်အတိုက်ကအနောက်ရှိလို့ရှိပါတယ်ဘလို့အဖဲနေမိမိအနေနဲ့စကားများပဲအကြောင်းတရားလေးတွေပေါ်လာတတ်ပါတယ်တကယ်လို့အဲ့လိုစကားများပဲအကြောင်းကိစ္စလေးပေါ်လာပြီဆိုရင်မိမိဘက်ကနေပြီးတော့မှရှောင်လိုက်ပါမဟုတ်ရင်ပြဿနာတွေပို့ပြီးတော့ကြီးထွားတတ်ပါတယ်အချီးနဲ့ပတ်သက်ရင်တော့ဆိတ်ရှုပ်စရာကောင်းရှုပ်စရာတွေကြောင်းရပါလိမ့်မယ်အိမ်တော်ကြီးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်အကြောင်းပါရေးကြောင်းမို့လို့စိတ်ညစ်နေရပါလိမ့်မယ်မိမိကိုယ်တိုင်အကြောင်းပါရေးနဲ့ပတ်သက်ပြီးတော့စိုးချိုးလုံးဝမရှိပါဘူးရှင်အေးချမ်းမှုငြိမ်းချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါတယ်မိမိရွေထားတဲ့အတိုင်းအရာအားလုံးဟာအစီအစဉ်တကျနဲ့ပုံစံချလို့ရမယ်တပတ်တောင်လို့တွေ့ရပါတယ်ကဲနဲ့ပတ်သက်ရင်တော့အာတုံခွန်ဆိုင်ပဲရောင်းမလို့ပါနဲ့ချိချိန်ပြီးတော့မှအုံတော့ကိုလွှာသုံးပြီးတော့မှအလုတ်လုတ်စီချင်ပါတယ်အဲ့တော့ဒီတို့ကန်ဆန်းခဲ့မယ်ဆိုရင်တော့နှစ်တလုံးကိုအပိုင်ကန်ပြီးတော့မှဒီတို့ကန်ဆန်းပါလက်လာပါနဲ့ပတ်သက်ပြီးတော့ရှင်လန်းလာမယ်ပွင့်လန်းလာမယ်အရင်ကကုန်ထားသောငွေကြီးများပြန်ဝင်လာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာတော့မိမိကိုအတိုက်အခံလုပ်စီတဲ့အကြောင်းတရားလေးတွေကြောင့်မလို့အာယုံနောက်ဆရာဆိတ်ရှုပ်ဆရာခေါင်းရှုပ်ဆရာဒီလိုမျိုးလေးတွေကြောင့်ရမှာပဲဖြစ်ပါတယ်။တနည်းမူဒေသသမီးချင်းမိတ်ဆွေတွေအတွက်ဒီတစ်ပတ်တောင်မှကံထောက်ပံ့ဖြစ်စီဖို့ရည်ရည်လေးပေးချင်ပါတယ်။ယူလုံဆောင်ရမယ့်ရည်ရည်လေးကကြတော့မက်ဆီတစ်စီးရှာပါ။အိမ်မှာအဲ့ဒီမက်ဆီလေးကိုကြွေပကံများထဲမှာထည့်ပြီးတော့မှမက်ဆီအပေါ်မှာဖျောင်းနိုင်အနည်းရောင်လေးထုံးပေးပါအဲ့တော့တနည်းကို9တိုင်ထုံးပေးပါနေ့စဉ်ပုံမှန်ဖျားမှာမက်ဆီပုံမှာမိပူဇော်သွားပါဒါဆိုရင်တော့မိမိဖြစ်ချင်တဲ့အရာမှန်သမျှကိုယ်စိတ်တိုင်းကျလှုပ်ဆောင်ခွင့်အောင်မြင်ခွင့်ရရှိစေပေလို့တပတ်တာလို့တွေ့ရပါတယ်ရှင်တနင်္လာသားသမီးချင်းမိဆွေများတွေ7ရက်ဒီမှာ19ရက်နေ့ဒီအလုတ်ကင်ကနေစတင်ဟောပြောပေးပါပဲဖြစ်ပါတယ်တနင်္လာသားသမီးချင်းမိတ်ဆွေများအလုပ်နဲ့ပတ်သက်ပြီးတော့ကြီးကဲသူတွေရဲ့အကူအညီကောင်းထောက်ပံ့ကောင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်။ဒါကြောင့်အလုပ်နဲ့ပတ်သက်ပြီးတော့ကိုကရည်ရွယ်ထားတဲ့အလုပ်ကလေးတွေဟာပို့ပြီးတော့မှအဆင်ပြေတဲ့အပြင်မိမိတည်နေရရတာမျိုးနော်နေရအပိခံရတာမျိုးဒါမျိုးလေးတွေကျောင်းရမှာပဲဖြစ်ပါတယ်။တန်ဖိုးကြီးသောပစ္စည်းများထွက်တတ်ပါတယ်။ဒါကြောင့်တတိလေးထားပြီးတော့မိမိရဲ့တန်ဖိုးကြီးပစ္စည်းဥစ္စာရွှေငွေရတနာတွေကိုထိမ့်သိမ့်စေချင်ပါတယ်။အိမ်နဲ့ပတ်သက်ပြီးတော့အိမ်မှာဘာမဟုတ်တဲ့ကိစ္စလေးတွေနဲ့မိသားစုမှာဦးနေပဲ့ထောင်ပဲ့နေဦးထောင်ဆိုတဲ့ကဲသူစကားများမဲ့အကြောင်းတရားလေးတွေပေါ်လာတတ်ပါတယ်။ဒါကြောင့်ဒီလိုအေးပွေးအေးစုဖြစ်မဲ့တပတ်တာဆိုရင်အလွန်လက်ပိတ်တတ်ပါတယ်။ဒါကြောင့်မို့လို့ကိုယ့်ဘက်ကနေပြီးတော့မှအရာရာကိုအေးချမ်းစွာဖြေရှင်းပါအေးချမ်းစွာပြောဆိုပါအိမ်နဲ့ပတ်သက်ပြီးတော့စိတ်အနှောင့်အယှက်တွေတစ်ခုပြီးတစ်ခုကြုံရတတ်ပါတယ်။ဒါအပြင်ဆွေမျိုးသားချင်းနဲ့ပတ်သက်တဲ့ပူပန်မှုလေးတွေတောကရောက်စရာလေးတွေလည်းပဲကြုံရမဲ့တပတ်တာလို့တွေ့ရပါတယ်။နောက်တစ်ခုကကြတော့မိမိအနေနဲ့ကိုကတော့အရာရာကိုသူတစ်ပါးကိုကူညီပေးလို့ရှိရှိရေတို့ပင်ပေကိုခက်ခဲလာတဲ့အခါမှာကိုကြက်တင်းလာတဲ့အခါမှာတပတ်သူစီကနေပြီးတော့မှကိုကူညီပေးထားတဲ့သူပဲဖြစ်ဖြစ်ကိုနဲ့မကင်းရမကင်းချောင်းကျေးဇူးခံကျေးဇူးတရားရှိထားတဲ့သူပဲဖြစ်ဖြစ်ကိုကိုမဆောင်ရှောက်နိုင်ဘူးဒီတပတ်တာမှာကိုကိုမကူညီပေးနိုင်ဘူးဒါကြောင့်ဒီတပတ်တာသည်သူများကိုအားကိုးခြင်းထင်ကိုမိမိကိုအားကိုးခြင်းသည်ကိုအတွက်အဆင်ပြေမဲ့တပတ်တာလို့တွေ့ရပါတယ်နော်ရန်အန်ဒီရေလုံးဝမရှိပါဘူးရှင်။အခြေအနေနဲ့ပတ်သက်ပြီးတော့ညီညီမဲ့တပတ်တာလို့တွေ့ရပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ရင်တော့အိမ်တော်မှာ
มีดาสุรีเปียวชวนป่วยขยี้ฤตวาราမျိုးဓမ္မပွင့်အလူတန်းနေမိသားစုတွေတပြောတပါလောက်ဝါရာမျိုးဒီလိုမျိုးတစ်ဖက်ဓာလေးတွေ့ရပါတယ်။ကျမကြီးနဲ့ပတ်သက်တော့ဖြူဆိုင်ပါဖြစ်တဲ့တဲ့ယောဂါလေးတွေဟာအမြင့်ကနေပြီးတော့ခြေချော်လဲချော်ပြုတ်ကြတတ်ပါတယ်။ဥပမာရေချိုးကန်းဝင်နေခြေချော်လဲတယ်။အေးသားအတက်အစင်းတွေလုပ်တယ်ခြေတော့ခောက်လဲတတ်တယ်။အဲ့တော့လှေကအမြင့်အနေတက်တာတွေကစ ကိုယ်ကယူဆိုင်ပြီးပါမိမိရဲ့ခြေထောက်တွေခြေကြောလက်ကြောဖြစ်ပြီးတော့မှထိခိုက်မိတတ်ပါတယ်နော်အေးချမ်းမှုညင်းချမ်းမှုတွေရောက်ရှိစီမှာပဲဖြစ်ပါတယ်မိမိကိုယ်တိုင်းကအရှိအရှိတွေမှာအရာအားလုံးကိုစိတ်တွေလုံးပြီးတော့မှပူပန်နေရမယ်သို့တော့နောက်ဆုံးမှာကိုယ်ဖြစ်ချင်တဲ့ရည်ရွယ်ချက်ကကိုယ်ဖြစ်ချင်တဲ့တိုက်ခိုက်ကမိမိစီကိုအစဉ်ပြေမှုလေးတွေအေးချမ်းမှုလေးတွေရောက်ရှိလာမှာပဲဖြစ
အမှုနဲ့ပတ်သက်ပြီးတော့ငွေကြီးလက်လာပါတွေရှင်လန်းလာပဲပွင့်လန်းလာပဲတပတ်တာလို့တွေ့ရပါတယ်။အမှုနဲ့ပတ်သက်ပြီးတော့ဝေးကြီးလက်လာပါတွေရှင်လန်းလာပဲပွင့်လန်းလာပဲတပတ်တာလို့တွေ့ရပါတယ်။အမှုနဲ့ပတ်သက်ပြီးတော့ကိုလုံးဝမဲ့လုပ်ကလေးတွေဟာအတီတကြနဲ့အထိုင်တကြနဲ့လုံဆောင်ရတဲ့အပြင်မိမိကိုယ်၌ကတခြားသောလုပ်ငန်းလေးတွေကိုပြောင်းလဲပြီးတော့လုပ်ကင်ချင်နေဆိုရင်တော့ဒီတပတ်
ယူလို့ဆောင်ရမယ့်ယရိယာလေးကကလေးလေးတွေကိုပျော်ရွှင်စရာကစားစရာအယုတ်ကလေးတွေတခုခုလက်ဆောင်ပေးခြင်းဖြင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာမှာအစီပြေသွားမယ်ချုံးမွေ့သွားမယ်လမ်းပွင့်သွားမယ်လို့တွေ့ရပါတယ်ရှင်အင်္ဂါတော်သမီးချစ်မိတ်ဆွေများတွင်17ရက်ဒီမှာ18ရက်ဒီအလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ရှင်အင်္ဂါသားသမီးချင်းမိတ်ဆွေများအလုတ်နဲ့ပတ်သက်ပြီးတော့ကံအလွန်ကောင်းပါတယ်အလုတ်ကိုအင်တာဗျူးထားတယ်အလုတ်ကနေပြီးခေါ်ဆောင်မရသေးဘူးဆိုတဲ့အင်္ဂါသားသမီးချင်းမိတ်ဆွေများဒီတစ်ပတ်အတော်အတွင်းထဲမှာအလုတ်ကင်ကောင်းများစွာရရှိပါမယ်လစာလည်းကောင်းပေဝင်ငွေလည်းကောင်းပေနေရာကောင်းလည်းရရှိပေကြီးကဲသူတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုလည်းရရှိမှာပဲဖြစ်ပါတယ်တန်ဖိုးကြီးသောပစ္စည်းဥစ္စာရွှေငွေရတနာဝင်လာဖို့ရှိပါတယ်မိစေနဲ့ပတ်သက်ရင်တော့သတိထားပေးပါမိမိအပေါ်မှာထင်မြင်လွဲပါတာမိမိအပေါ်မှာအပြစ်မြင်တာမိမိကိုဆွဆွေးပြောဆိုတာဒါမျိုးလေးခံရတဲ့တယ်နော်အဲ့တော့အင်္ဂါသားသမီးချစ်မိတ်ဆွေတွေကိုကြာသာပြီးသားသမီးရအခုရေကောင်းထောက်ပံ့ကောင်းပေးလာမယ်လို့လည်းတွေ့ရပါတယ်အိမ်နဲ့ပတ်သက်တဲ့ကိစ္စရဲ့မှန်သမျှအစဉ်ပြေပါလိမ့်မယ်အောင်မြင်လိုက်ပါမယ်ပြီးတော့အိမ်နဲ့ပတ်သက်ပြီးရည်ရွယ်ထားတဲ့ကိစ္စရဲ့မှန်သမျှလည်းပဲအစဉ်ပြေချုံးမွေ့စေမယ်လို့တွေ့ရပါတယ်မတင်မဲ့တဲ့ဆွေမျိုးသားချင်းတွေညီကိုမောင်နှမတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိစေမှာပဲဖြစ်ပါတယ်အထူးသဖြင့်ရံဝေးမှာရှိနေတဲ့ဆွေမျိုးသားချင်းတွေရဲ့အကူအညီကောင်းကိုရရှိမှာပဲဖြစ်ပါတယ်ရံအန်ဒီရဲ့လုံးဝလုံးဝမရှိပါဘူးရှင်အချီအင်းနဲ့ပတ်သက်ပြီးတော့အချစ်တစ်တွေတွေ့တဲ့ပါတယ်အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့မိမိအိမ်တော်ဘက်ရဲ့အလုပ်ကိန်းတွေပြောင်းလဲပြီးတော့လုပ်ကြရခြင်းကြောင့်ဝင်ငွေတိုးခြင်းကြောင့်စိတ်ချမ်းသာစရာကြည်လူစရာတွေကြုံရပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့စိုးချုံရှိပါဘူးအဓိကတော့မိမိသည်အရန်အဲ့လိုမျိုးအညောင်းထိုင်နေသူကြတော့လည်းပဲအညောင်းထိုင်တဲ့လောက်ဟိုကျမကြီးညက်တပါးနေနောက်ပြီးတော့အမြဲတမ်းသွားလာလှုပ်ရှားနေရတဲ့သူနောက်ပြီးတော့တမတ်တက်တက်လှုပ်နေရတဲ့သူကြတော့လည်းပဲခြေထောက်ကိုက်တဲ့ဝေဒနာလေးကိုခံစားရတတ်ပါတယ်အေးချမ်းမှုညင်းချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအားနေရတော့ဒါကြောင့်မို့လို့အင်္ဂါသားသမီးချင်းမိတ်ဆွေများချီထိုးကန်ဆိုင်ခဲ့ပေဆိုရင်တော့ချင့်ချင်ပြီးတော့မှလုတ်ကိန်းပါဘဲအရာမအာတုံခွန်ဆိုင်မလုတ်ပါနဲ့ညံကိုရှင်ပြီးတော့မှနှွာပြီးတော့သုံးပါချီထိုးကန်ဆိုင်ခဲ့ပေဆိုရင်ကိုယ်တလုံးကိုချီထိုးကန်ဆန်းလို့ရပါတယ်လက်လာပါနဲ့ပတ်သက်ပြီးတော့ပွင့်လန်းလာမယ်ဒုဗင်ပင်တစ်ဖက်မှာပွင့်တယ်လက်လာပါဟာတစ်ဖက်ကိုပြန်ပြီးတော့ပေးရမယ်ဆိုတဲ့တပတ်တာလည်းတွေ့ရပါတယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကတော့ကြီးကဲသူတွေနဲ့ပတ်သက်တာအဲ့တော့ကြီးကဲသူတွေနဲ့ပတ်သက်တာဆိုတာကလုပ်ငန်းခွင်မှာတော်လကောင်းမိမိရဲ့အိမ်မှာတော်လကောင်းအဲ့ဒီလိုကြီးကဲတွေနဲ့ပတ်သက်ပြီးတော့စိတ်အနှောက်အယှက်ကလေးတွေအနေငယ်ကြုံရတတ်ပါတယ်အင်္ဂါသားသမီးချစ်မိတ်ဆွေများတွင်ကံထောက်ပံ့ဖြစ်စေဖို့ရည်ရည်ကောင်းလေးပေးချင်ပါတယ်ယူလို့ဆောင်ရမယ့်ရည်ရည်လေးကကြတော့အင်အားဖျားမှာခောက်ဆွဲကြော်တပွဲအသားလို့ဖြစ်ပါစေအဲ့တော့စက္ကန့်လူတိုင်းချင်းဖြစ်မိမိရဲ့ခက်ခဲနေတဲ့တပတ်တာအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်သမီးချင်းမိတ်ဆွေများတွေ17ရက်ဒီမှာ18ရက်နေ့အထိအလုတ်ကင်ကနေစတင်ဟောပြောပေးပါမယ်ဖြစ်ပါတယ်ဗုဒ္ဓဟူးသားသမီးချင်းမိတ်ဆွေတွေလုပ်ငန်းနဲ့ပတ်သက်ပြီးတော့တိုးချဲ့ပြီးတော့လုပ်ကြရမယ်
အလုံးနဲ့ပတ်သက်ပြီးတော့ခွင့်လန်းကောင်းတွေရရှိစေမယ်။အလုံးကံအဆင်ပြေအောင်မြင်မဲ့တပတ်တာလို့တွေ့ရပါတယ်။တံမိုးကြီးတော့ပစ္စည်းဥစ္စာများထွက်တတ်ပါတယ်။မိမိရဲ့ပစ္စည်းဥစ္စာတွေကိုထိမ့်သိမ်းပါခရုစိုက်ပါနော်။မိတ်ဆွေကံရန်ကောင်းပါတယ်မိတ်ဆွေတို့ရဲ့အကူအညီထောက်ပံ့ကောင်းဆရာသမားတွေရဲ့အကူအညီထောက်ပံ့ကောင်းတွေကိုရရှိပါပဲဖြစ်ပါတယ်ဗုဒ္ဓဟူသားသမီးချင်းမိတ်ဆွေတွေကိုစနေသားသမီးတွေကအကူအညီကောင်းပေးလာပါလိမ့်မယ်အိမ်ကိစ္စတွေရည်ရွယ်ချက်အတိုင်းအဆင်ပြေမယ်အကျိုးဆောင်လုပ်တွေအဆင်ပြေမယ်အိမ်နဲ့ပတ်သက်ပြီးတော့ဝယ်ရောင်းလုပ်တဲ့သူတွေအဆင်ပြေမယ်နောက်ပြီးတော့အိမ်ပြင်တာအိမ်ဆောက်တာအိမ်ငှားတဲ့ကိစ္စရပ်တွေလည်းပဲစကားပြောဆိုလို့အဆင်ပြေပါလိမ့်မယ်ဆွေမျိုးညီကိုမောင်နှမတွေရဲ့အကူအညီထောက်ပံ့ကောင်းရရှိပါလိမ့်မယ်။ဒါအပြင်မမျော်လင့်တဲ့အကူအညီကြီးကြီးမားမားတွေကိုလည်းရဖို့ရှိပါတယ်။ရန်အတိုက်ခိုက်တော့ရှိတယ်။ဘာမဟုတ်တဲ့ကိစ္စရဲ့ကလေးတွေနဲ့စကားတွေပြောနေရလိမ့်မယ်။ကိုလုံးဝမဲ့အရာလေးတွေကိုရှေ့သို့ကိုကလုပ်ဖို့ပဲအာရုံထည့်ထားပါ။အဖြစ်အဖြစ်တွေတော့ဝင်လာဖို့ရှိပါတယ်။အချီးအင်းနဲ့ပတ်သက်ပြီးတော့အချီးကံအကောင်းပါတယ်အိမ်တော်ကြီးနဲ့ပတ်သက်ရင်သားသမီးတွေအတွက်ကြည်နူးစရာစိတ်ချမ်းပြေစရာအောက်လက်ငယ်သားတွေနဲ့ပတ်သက်ပြီးတော့ကြည်နူးစရာစိတ်ချမ်းပြေစရာလေးတွေကိုကြုံရမှာပဲဖြစ်ပါတယ်ကျမ်းမာရေးနဲ့ပတ်သက်ပြီးတော့စူးချိုးလုံးဝမရှိပါဘူးယခင်ကကျမ်းမာရေးခံစားနေရတဲ့ဗုဒ္ဓဟူသားသမီးဆိုခဲ့ရင်တော့မှပဲဒီတစ်ပတ်တာကာလတစ်ခုမှာအနာနဲ့ဆင်းတွေ့မေးဆရာကောင်းတမကောင်းတွေ့ပါလိမ့်မယ်အေးချမ်းမှုရင်းချမ်းမှုတွေရောက်ရှိလာမှာပဲဖြစ်ပါတယ်မိမိကိုပံ့ပိုးပေးမဲ့သူ၊ကူညီပေးမဲ့သူတွေလည်းပေါ်လာဖို့ရှိပါတယ်ကံနဲ့ပတ်သက်ပြီးတော့ကံအားအလွန်ကောင်းပါတယ်ထီထိုးကံဆန်းခဲ့မယ်ဆိုရင်တော့လေးတစ်လုံးထီထိုးကံဆန်းလို့ရပါတယ်လက်လာဘနဲ့ပတ်သက်ပြီးတော့အထူးပဲပွင့်လန်းလာပါလိမ့်မယ်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်ဆရာထူထူးထူးကိုကြည့်လိုက်တဲ့အခါမှာမိမိအနေနဲ့အရာရာကိုကိုလုံးဝမဲ့ကိစ္စရက်တွေကိုကိုယ်စိတ်ထဲကမတင်မကျဖြစ်နေတတ်ပါတယ်ဒီလိုမတင်မကျဖြစ်ခြင်းကြောင့်ကိုလုံးဝမဲ့အောင်မြင်မှုဟာမြဲမြံဆန်းဆန်းဖြစ်မဲ့နေရာမှာနှောင့်နှေးပြီးတော့မှဖြစ်တတ်ပါတယ်ဒါကြောင့်ဖြတ်ခနဲပေါ်ဆက်ခနဲလို့ဆိုတကယ်တော့ဘာလေးပဲလှုပ်လိုက်လှုပ်လိုက်ကို့အတွေးထဲမှာပေါ်လာပြီဆိုတာနဲ့ညီတုကိုမှမတိုင်ပင်ပဲနဲ့လှုပ်ဆောင်လိုက်မယ်ဆိုရင်အရာရာတပတ်တာမှာအစီအပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်ဗုဒ္ဓဟူသားသမီးချင်းမိတ်ဆွေတွေအတွက်ကံထောက်ပံ့ပစ္စည်းတွေရည်ရာကောင်းလေးပေးချင်ပါတယ်ပြုလုပ်ဆောင်ရမယ့်ရည်ရာလေးကရက်တောင်လေးတွေလှူပေးပါအဲ့တော့တကယ်ငွေကြီးခက်ခဲတဲ့သူဆိုရင်တော့ဟိုကိုတက်နိုင်တဲ့ရက်တောင်လေးတွေကိုဓမ္မယုံပဲဖြစ်ဖြစ်ဘုန်းကြီးကျောင်းပဲဖြစ်ဖြစ်လိုအပ်သောနေရာပဲဖြစ်ဖြစ်လှူတန်းမှာငွေကြီးတက်နိုင်တဲ့သူကကြတော့ဥပမာပန်ကာလိုဟာမျိုးဒါမှမဟုတ်ချင်းအင်မတန်မှအဆင်ပြေပြီးအောင်မြင်နေတဲ့သူတွေကြတော့လည်းပဲအဲကုန်းနဲ့ပတ်သက်တာတော့၎င်းဒီလိုလေးတွေအေးတဲ့တက်ကလေးတွေပေါ့နော်လေတက်ကိုတိကထားတာပေါ့အဲ့ဒီလေတက်ကိုလှူဒန်းခြင်းကြောင့်မိမိရဲ့ခက်ခဲနေတဲ့တပတ်တာအဆင်ပြေအောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်မိချင်းမိတ်ဆွေများတွေ17ရက်နေ့မှ19ရက်နေ့ဒီလုပ်ကင်ကနေစတင်ဟောပြောပေးမှာပဲဖြစ်ပါတယ်ကြတာမိသားသမီးချင်းမိတ်ဆွေများလုပ်ငန်းနဲ့ပတ်သက်ပြီးတော့မှအပြိုင်ဆိုင်လေးတွေအရန်ပေါ်နေတယ်။သို့တော့ကိုဘလောက်ပဲအပြိုင်ပဲပေါ်ပေါ်ကိုလုံးဝမဲ့ကိစ္စကိုအာရုံထည့်ပြီးတော့မှလုပ်ပါ။ဘာလို့လဲဆိုတော့ကို့အတွက်စိတ်အနှောက်အယှက်ဖြစ်စရာတွေအဖြတ်တွေတစ်ခုပြီးတစ်ခုပေါ်လာတတ်ပါတယ်။ကိုသည်အာရုံလွင့်ပြန်မှုမရှိဘဲနဲ့ကို့အလုပ်ပေါ်မှာအာရုံစူးစိုက်လိုက်ခြင်းအတွက်ကြောင့်မို့လို့ဘလို့ပဲဖြစ်ဖြစ်မိမိနဲ့အနှောက်အယှက်ပဲပေါ်ပေါ်အတိုက်ခံပဲပေါ်ပေါ်ရံပဲပေါ်ပေါ်ကိုလုံးဝမဲ့အလုပ်တွေဟာအောင်မြင်သွားပါလိမ့်မယ်။တံမိုးကြီးတော့ပစ္စည်းများလိမ့်လည်ခံရတတ်ပါတယ်လှည့်ပြားခံရတတ်ပါတယ်ဒါကြောင့်ဂရုစိုက်ပါပစ္စည်းငှားရခြင်းလုံးဝမပြုပါနဲ့မိတ်ဆွေပေါင်းသင်းတွေကအကူအညီကောင်းထောက်ပံ့ကောင်းပေးလာပါလိမ့်မယ်ကြာသာပြီးသားသမီးတွေကိုတနင်္လာသားသမီးများကအကူအညီထောက်ပံ့ကောင်းပေးလာပါလိမ့်မယ်အိမ်နဲ့ပတ်သက်ပြီးတော့စိတ်ရှုပ်စရာခေါင်းရှုပ်စရာဒါမျိုးလေးလည်းကျွမ်းဝတတ်ပါတယ်ဆွေမျိုးသားချင်းစီကအကူအညီထောက်ပံ့ကောင်းနေရဖို့ရှိပါတယ်။ဆွေမျိုးတကယ်သူနေတဲ့အရင်းအနှီးဆုံးမိတ်ဆွေတွေစီကလည်းပဲအကူအညီကောင်းတွေကိုရလာပါလိမ့်မယ်။ရန်အနေရလုံးဝလုံးဝမရှိပါဘူးရှင်။အချီးအင်းနဲ့ပတ်သက်ပြီးတော့မြစ်တာရေကန်ရန်ကောင်းနေတယ်။အိမ်တော်ရေးနဲ့ပတ်သက်ရင်တော့မိမိအိမ်တော်ဘက်အတွက်ပူပန်စရာစိတ်ရှုပ်စရာကောင်းရှုပ်စရာတွေကြုံရပါလိမ့်မယ်။ကျမကြီးနဲ့ပတ်သက်ပြီးတော့ဒီကအထိုင်အထတွေကိုတတိထားပါထိုင်နေတဲ့ဆက်ခနဲ့ထားလိုက်တဲ့အခါမှာခြေထောက်တွေမကောင်းတာမျိုးမတ်တရက်နေကြာကြာရက်နေပြီးတော့မှထိုင်လိုက်တဲ့အခါမှာခြေထောက်တွေမြက်သွားတာမျိုးဒူးခွင်သွားတာမျိုးဒါမျိုးလေးဖြစ်တတ်ပါလေအေးချမ်းမှုမရှိသေးဘူးဘာပဲလှုပ်လို့အမြဲတမ်းပူပန်မှုတွေနဲ့အမြဲတမ်းစိုးရိမ်ကြောက်ကြမှုတွေနဲ့အလုပ်တွေကိုဖျက်ဆီးပြီးတော့လှုပ်ဆောင်သွားပါမယ်ဒါဟာမိမိရဲ့လောကဓာတ်တရားပါအဲ့တော့ကိုသည်ဘယ်အရာပဲဖြစ်ဖြစ်ဆော့ဆော့ဆမပြောခဲ့တယ်လို့အလုတ်ကင်နဲ့ပတ်သက်ပြီးတော့ဘလို့အဖြတ်ပဲလာလားဘလို့အနှောက်ယှက်ပဲလာလားဘလို့အတိုက်ခိုက်ပဲလာလားမိမိလှုပ်ဆောင်ရမယ့်အရာအပေါ်မှာတန်ဖိုးလေးထားပြီးတော့မှစိတ်ကိုသေချာအာရုံစုစိုက်ပြီးလှုပ်လိုက်မယ်ဆိုလို့ချင်းဒီတစ်ပတ်တောင်မှအခက်အခဲတွေအလုံးကိုကြုံလာလို့မြောက်သွားပါလိမ့်မယ်
Kena pata biro, kena akau mari, tidur kansan ke mesu yeno, caw telungu tidur kansan uya mari. Lala bana pata biro, pula lame, shula lame, adu tapi, mimi ye lupa, mimi ye kau ane yare, wingi hapu biro mnya mari me, kena ane yare hati, tai ten telah beya mari me. Alu ne pata biro puan siari garo. มาบีบเยอะเด็ดลูกดีมันทำยังบีบเยอะเอาสองเยอะเลยป่ะบาบีลูกเลี้ยงสุโรแต่ว่าจะเบียนเนี่ยมาบีบเยอะเป็นเนี่ยพี่เด็ดไปได้เจ้าดารีอูอายุ40จะมาได้จ้าดาวิดาดมีชีวิตสวยงามด้วยแต่เบ็ดดากันเท่าเป็นพี่สี่เลยยี่ห้าเก้าหนึ่งปีจะมาได้ยูรู้สองเยอะไหมยี่ห้าลีกาในสิ่งอดีตทำยังปวดยังป่ะไอ้รอกูว่าหนูกูกันเนี่ยไปลูกอดีตทำยูลูกดีแต่เลยกูลูกดีจ้าอดีตแทน กูนับปัตตาบิโอดีได้ยังได้ลูกอย่างสิบปีนะเว้ยสิ่งแรกจีนัวเลยสิ่งแรกช้างตาเลยวิจิเนปัตตาบิโอเลยพิโอเชียมาลูลาเอาแกงเกาหลีเลยสุยกูปงมาลูกนี่จ้าอะไรอดีตเธอลูกสวยๆมีเมียลูกบีบ้าอะทุ่มเทเชยมามานี่ยามามากาทามามาราสุยโนติจาวสิบปีก่อนมาเลยไหม ต้องจ่ายตามที่ไม่ใช่ไม่สวยงามด้วยสติยังดีบ้างสักคนยังดีที่ลูกไก่งานนี่สาดิต้องจ่ายตามที่ไม่สวยงามที่จะพัฒนาการระดับมาลูกไก่เนี่ยพัฒนาไปแล้วไม่มีมาสิ่งที่เสียสิ่งเสียนั่นก็ว่าพิมพ์มาพิมพ์มาแล้วสุดเลยยาลีดีอารมณ์ยูรีดีเนี่ยดีวีดีจะไปเนาะแต่โมจิโดบิสิมีอัตราไปเนี่ยตรีดีท่าวันเนาะ ไม่สวยอ่ะบางทีเนี่ยพัตตาบิโรที่มีมาเรามีลีขันจะไปได้จังตรีลีท่าสิจันนี่ต้องจ่ายตามที่ไม่สวยกูบอกจะพูดตามที่อยากกูยังเอาไปลาวาลีไหมอีเนี่ยพัตตาบิโรอายุน้อยเสียเขาเชื่อเสียเสียเชื่อเสียตรีสุริเลจ่าจะไปได้เช่นใดใครน้อยเสียดีชีวารีมีมีกาลีลูกหลานคนเดิมมาเป็นพี่มีมีเอ็งมาเป็นพี่กูก็ไม่รู้ไปก้าวลูกไปอากงที่มาขยันเรามีลีเลจังว่าจะไปได้ เช่นอันนี้ใช่ไหมบลูเช่นอันนี้เลยสุดหรอกูมาดีแล้วคือกูว่าตัวเมย์กูมาอันนี้หุ่นเต็มสีเลยสิ่งที่อะไรขันสามีเลยถ้าสวยเนาะอันนี้ดีกูมาตัวเมย์เนี่ยยักษ์ลิชูเลยบ้าลงว่ามาเยสชูอยู่มีอาวุธสวยเนาะน้องสาวมาเสียมาบีเมย์เยรียลีกูลีลีนั่นเนี่ยตีตีช้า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 นั่นน่ะลูกพี่เรามาดีกี่อยู่ตัวบ้า อาชีพเนี่ยปัตตาบิโรแกน้องก้าวมาเลยไหมไอ้น้องอีเนี่ยปัตตาเองเลยไหมสิ่งที่ต่างเสียจีนูเสียตรีนเกาหลีจะมาเป็นพี่ปารีจะมาอีเนี่ยปัตตาเองคิวใส่ป้าทุกทีพี่อู่เกาหลีไม่จีบตาพี่จ้าเกาหลีน้องนี่ละอารามยูรีดีแค่ซาเด็ดเนาะไอ้เจ้าผู้หญิงเจ้าผู้หญิงอยากชิลาบาลีไหมทุกทีพี่ป้าเอาตัวเจเน่ขยี้ตัวผู้หญิงเวทาร์เร่ต้องจ่ายตามที่ไม่สุรีที่จะบอกสิบีตัววาลีไหม แกเนี่ยปัตตาบิโรแกอ่ะน้องก้าวมาเลยที่ทุกการสังเกตเมื่อสุนันลาเมตัวเบเมเว้นลาตัววิจิอุสาดีแต่พักกูว่าเปลี่ยนบิโรเปียเมสุดเลยยาลิวด้วยอาวารีอาลูเนี่ยปัตตาบิโรปูบันเซียวจีเลยเด็กขามากูก็แม่ทารีปงซันแต่มีพี่ตัวเรียปงซันเนี่ยแต่มีอันนี้ดูรวยช่วงหูรีพี่เด็กด้วยเจ้ากูสิทธิ์เทมาเมียนสิสุนุสนาพี่อาเด็ดสิชูทุยอาเด็ดตัวเบเมเซียมาเปียวเลยยาลิริบุรุลูกสาวมาถ้าสุนันอ่ะกูรูพี่นี่เด็กแค่เคลียร์ปีนี่เลยตั
ဒီမှာအစီအစဉ်အောင်မြင်သွားမယ်လို့တွေ့ရပါတယ်ရှင်။ဒီသားသမီးချင်းမိတ်ဆွေများတွေစတရရီမှာစက်ခုံရီရီအထိအလုတ်ကိန်းကနေစတင်ဟောပြောပြပါမယ်ဖြစ်ပါတယ်ရှင်။စနေသားသမီးချင်းမိတ်ဆွေများအလုတ်ထဲမှာစိတ်မပါတာအလုတ်မှာအတိုက်ခိုက်တွေများနေတာအလုတ်မှာဘာပဲဖြစ်ဖြစ်ကိုကလုံနေတဲ့အရာလေးတွေမှာအဖြတ်လေးတွေဝင်တာဒါမျိုးလေးအကြောင်းအတပါတယ်။ဒါမျိုးကြည့်တော့ပြည်စီများဝင်လာလို့ရှိပါတယ်။
ံကအခုကြီးထောက်ခံကောင်းပြတာပါလိမ့်မယ်။အိမ်နဲ့ပတ်သက်တဲ့ကိစ္စရက်ကလေးတွေနောက်ဆက်တင်းစရာလေးကြုံရတတ်ပါတယ်။ရှင်မျိုးသားချင်းအောက်လက်ငယ်သားညီကိုပေါင်းဓမ္မတွေစီကနေအခုကြီးထောက်ခံကောင်းလေးတွေကိုရရှိစီပါပဲဖြစ်ပါတယ်။ရန်အန်ဒီရင်လုံးဝလုံးဝမရှိပါဘူးရှင်။အချီအေးနဲ့ပတ်သက်ရင်တော့မိမိချစ်သူနဲ့မိမိနဲ့အမြဲတမ်းပြဿနာလေးတွေကြုံရတတ်ပါတယ်။အချီအေးနဲ့ပတ်သက်လို့ချင်းရံများချင်းစကားများချင်းဆိုတဲ့ဟာတောက်လျှောက်ဖြစ်နေတတ်ပါတယ်။အိမ်တော်ကြီးနဲ့ပတ်သက်ပြီးဆိုရင်တော့မိမိအိမ်တော်ဘက်ပေါ်မှာအလိုမကျမှုလေးတွေကြုံရတတ်တယ်နော်။
ကျမအိနေပတ်သက်ပြီးတော့ဂယုဆိုင်ပါအဓိကတော့ဖြစ်တတ်တဲ့ယောဂဝေဒနာဟာလေးအောင်းနာနောက်ပြီးတော့ဘိုက်အောင်းနာဒါမျိုးလေးခံစားတတ်ပါတယ်အေးချမ်းမှုညေးချမ်းမှုလေးတွေရောက်ရှိလာမှာပဲဖြစ်ပါတယ်ကံနဲ့ပတ်သက်ပြီးတော့ကလုံကောင်းပါတယ်ထီထူးကံဆိုင်ခဲ့မယ်ဆိုရင်တော့ တလာပါလေပွန်လန်းလာမေရှင်လန်းလာမေမိမိဝင်လာတော့ဒီတပတ်တောင်ငွေကြီးသည်ငွေတွေစုမိမေစောင်းမိမေဒီလိုလေးတွေ့ရတယ်နော်အားလုံးနဲ့ပတ်သက်ပြီးတော့ပူပန်စရာကိုကြည့်လိုက်တဲ့အခါမှာမိမိတို့ရဲ့ရက်ွက်ထဲမှာမိမိတို့ရဲ့လမ်းထဲမှာနာရီးပေါ်တက်ပါတယ်အဲ့တော့ကိုသည်အဲ့ဒီနာရီးမှာလူအပ်တဲ့အရာလေးတွေကိုကိုနဲ့တိတိမတိတိနော်သွားပြီးတော့မှဥပမာငွေကြီးတော့၎င်းတခုခုပေါ့နော်အဲ့ဒါလေးတွေ အလှတစ်ခုကလေးကိုသွားပြီးတော့မှလှူဒန်းခြင်းဖြင့်ဒါကြောင့်မို့ခွန်အားလေးနဲ့ဝိုင်းပြီးတော့မှအားဖြည့်ပြီးကူညီပေးတာပဲဖြစ်ဖြစ်လှုပ်ဆောင်လိုက်ခြင်းကူညီလိုက်ခြင်းအတွေ့အကြုံမို့လို့ကိုယ်အတွင်းတပတ်တာမှာကံအားလေးတွေဆင်ပြေးသွားမယ်အဲ့တော့စနေသားသမီးချင်းမိတ်ဆွေများအတွင်းကံအထောက်ပံ့ဖြစ်စေတဲ့ရရားလေးပေးချင်ပါတယ်အဓိကလှုပ်ဆောင်ရမယ့်ရရားလေးကလေအိမ်ကဖျားမှာပဲဖြစ်ဖြစ်
င်အောင်မြင်သွားမယ်ပြည်လည်သွားမယ်လို့တွေ့ရပါတယ်ရှင်အဝေကေနမောယကညမညာတိပစီနပစီယောသိတောစီနာဓမ္မာသိတောသမုဒ္ဒာရူပာနာတိပစီနပစီယောမဟာဘူဒာဘူဒာရူပာနာတိပစီနပစီယောသဗ္ဗာနသကဝဉ္ဇမဓာတုယာဓမ္မုကောနိသရမာနာတိပစီနပစီယောသောဒာနသောဒဝဉ္ဇမဓာတုယာဓမ္မုကောနိသရမာနာတိပစီနပစီယောဘာနာယေနဘာနာဝိညာဏဓာရုယာဓမ္မုဘာနိသရမာနာတိပစီနပစီယောဇေဝယေရဇေဝဝိညာဏဓာရုယာဓမ္မုဘာနိသရမာနာတိပစီနပစီယောကာယယေနကာဝိညာဏဓာရုယာဓမ္မုဘာနိသရမာနာတိပစီနပစီယောရူပာနသကဝိညာဏဓာရုယာဓမ္မုဘာနိသရမာနာတိပစီနပစီယောဒဒနေဒဒဝိညာဏဓာရုဓမ္မဝနိသရမာနာတိပစီနပစီယောအနယရဘာနဝိညာဏဓာရုယာဓမ္မဝနိသရမာနာတိပစီနပစီယောသာဒနာဇိဝဝိညာဏဓာရုယာဓမ္မဝနိသရမာနာတိပစီနပစီယောဟောရဘာယနကဝိညာဏဓာရုယာဓမ္မဝနိသရမာနာတိပစီနပစီယောဘာနာသရနာကနာယသနာဟာသနာဘုရဘာနမနောဓာတုယာဓမ္မဝနိသရမာနာတိပစီနပစီယောယံဝနိယမနောဓာတုသာမနောဝဉ္ဇနာဓာတုသာဝဒာနိတာရဝမနောဓာတုယာသာမနောဝဉ္ဇနာဓာတုယာသာဓမ္မဝနိသရမာနာတိပစီနပစီယောနာဒီဝိဇယောဒီသမာနာနိယုဒာသိကြစေတိကောဓမ္မာဘုရဘရဏံသိကြစေကံမာနာနာဒီပစီနပစီယောဝိဇရာဝိဇယောဒီသမာနာဥဂရာသိကြစေတိကောဓမ္မာဘုရဘရဏံသိကြစေကံမာနာဥဂရာပစီနပစီယောအဥဂရာပစီယောဒီသတ္တရောခန္ဓာအရုပိညာယမညာဥဂရာပစီနပစီယောသတ္တရောမာဘူဒာယမညာဥဂရာပစီနပစီယောဩဂနိကိနမရူပညာမညာဥဂရာပစီနပစီယောသိတာဇေတိကာဓမ္မာသိတာသမုဒ္ဒာရူပနာအဥဂရာပစီနပစီယောမာဘူဒာဥဒာရူပနာဥဂရာပစီနပစီယောသောကနသကဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောသောဒနသောဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောအနယရဘာနဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောဇေဝယရဇေဝဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောသောဒနကောဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောဥပါနသကဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောသဒနကောဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယောအနယရကနဝိညာဏဓာရုယာဓမ္မုကနိသရမာနာဥဂရပစီနပစီယော
Avgıra bizi yine bize yok. Bizi yani gidiyor ne gidiyor.